อ่าจนวันนี้สนุกตัวแม่จังเลยก็รอดีวันนี้ตั้งมาบ่เนาะดีกะดีแพลนว่าฟรายแค่นี้เออเนาะแล้วว่าขึ้นเนี่ยหาโอ้เราดีปกติไทยจนเราดีนะอาศัยอย่างบ่เนาะก็เลยเนาะอ่าอะไรโอ้บ่เปลี่ยนผิดอ๋อเปลี่ยนลงเลยสอจนตะคายอย่างนะถ้าဖြစ်တဲ့ဖြစ်ရတော့တစ်ခါလေးကြာမှာပေါ့နော်အဲမှားနေမိရတော့ပါဘူးနော်အဲ့တော့ပြန်ပြီးတော့ပုံမှန်တိုင်းဘယ်လိုဖြစ်အောင်လုပ်မလဲဆိုတော့ကျွန်တော်တို့ဒီမှာ window key window နော်ဗာနေရမလဲဆိုတော့ manual အတိုင်းလုပ်ပြပေးမယ်ပြီးရင်ဟို shortcut key ရပါတော့ window shortcut key နဲ့ဘယ်လိုသုံးပြီးလုပ်လို့ရလဲဆိုတော့ကျွန်တော်ပြပေးမယ်ဒီမှာ draw ရှိတယ်ဒါတော့ဟုတ်တယ်နော်ဒီမှာဗာလဲဆိုတော့ဒီမှာ control key ရဲ့ window logo key ရဲ့ c ရဲ့အဲ့တော့တွေ့နေပြီမယ်ဗာဒီမှာပေါ်ရှင် control window c ပေါ့နော်အဲ့ဒါကိုတွင်းနေလို့ရှိရင်ကျွန်တော်ပုံမှန်တိုင်းဖြစ်မယ်အဲ့ဒါ control window c โอเคဒီမှာနော်ကျွန်တော်နှိပ်လိုက်ပြီနှိပ်လိုက်တော့ဒီမှာပုံမှန်တိုင်းဖြစ်သွားပြီပေါ့နော်ပုံမှန်တိုင်းဖြစ်သွားပြီဟုတ်တယ်โอเคအဲ့ဒါပြန်ပိတ်လိုက်ပဲကျွန်တော် control window c အဲ့ဒါတော့ဒီမှာဖြစ်သွားနော်ဘလန့်မှာဖြစ်သွားပြီโอเคအဲ့ဒါကိုကျွန်တော်ဒီကောင်ကို manual တိုင်းပေါ့နော်အဲ့တော့ကြောက်ပြပြီအဲ့တော့ကျွန်တော်ဒီမှာ window နော်အော်နေမြပြန် setting လေးကိုတော့မယ် setting လေးမှာကျွန်တော်တို့ဒီမှာ eraser ပေါ့နော် easy ပေါ့နော် easy အဆက်ပေါ့နော်အဲ့ဒါနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ color filter ဆိုရှိတယ် color filter နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ use color filter အောက်ကဒီမှာနော် turn on color filter ကိုကျွန်တော်အပိတ်ဖွင့်လုပ်ကြည့်မယ် okay ဒီမှာကြည့်လိုက်မယ် okay နော်ဒီမှာပုံမှန်တိုင်းဖြောက်ရည်ဒီမှာပုံမှန်တိုင်းဖြောက်ရည်โอเคဒါပြန်ခွင့်ရည်ပါโอเคဒီမှာနော်ဘလန့်အောင်ဖြစ်နေโอเคဒါပိတ်ထားလို့ရှိရင်အကြောင်းပုံမှန်တိုင်းပေါ့နော်โอเคအားလုံးစင်ပြေမလို့မျောလဲပါတယ်